မင်္ဂလာပါရှင်ရှောင်းကုန်မီယာရဲ့ပြည်သူ့အသံပေးကြားခြင်းအစီအစဉ်မှာနောက်ဆက်လိုက်ပါတယ်ဟုတ်ကဲ့ပါဒီအစီအစဉ်လေးရဆိုလို့ရှိရင်ပြည်သူတွေနှိမ့်စင်ကြုံတွေ့နေရတဲ့လူမှုဘဝအခက်အခဲတွေနဲ့ပတ်သက်ပြီးတော့ပေးပို့လာတဲ့ရှင်ဝင်စာလေးတွေကိုမေးလေးတို့ညီမညှောက်ကနေပြီးတော့ပြန်လည်ဖတ်ကြားပေးသွားမယ်အစီအစဉ်လေးပဲဖြစ်ပါတယ် ကဲ့ဒီတော့ညီမလေးရေအမအားလက်ထဲမှာလည်းရှင်ဝင်စာလေးရောက်ရှိနေပြီဆိုတော့လေဒီဘက်မှာဘလို့အကြောင်းအရာလေးတွေပေးပို့လာရဲဆိုတာကိုလည်းညီမလေးကပရိသတ်ကြီးတရားဖတ်ပြပေးလိုက်ပါဦးနော်တနွေရဲ့ဒီတစ်ပတ်ပြည်သူ့တံပေးကြားခြင်းအစီအစဉ်ကိုပေးပို့လာရင်ဖွင့်စာတွေကတော့တွန်တင်းမြို့နယ်စေတရက်ကွက်ကြောက်တရလမ်းမော်မှာစေဆိုင်များစက်မှတ်ပေးပါထန်းတမင်းမြို့နယ်စေလင်းလိုကျေးရွာနယ်ကြောက်ပုံ
Pare. Tasolution, Yamalateo Yawnide. Tamwe di cargo yagwe, Tamwe muni money tiny, Uon and so do got people larish when Saleo, a yenzon papiabi bame. To people laragaro. Tanoga, Shango 90 dazi, Tamwe muni, Tamwe di cargo yagwe, Tamwe zi hong lenny, need time to do uba. Tanoro landing at Shinom Yawniha, Yisimu Mashibe, a mielo lupe so need a barre. Dajam, Tanoro land to Lanari a barwin. လမ်းအသုံးပြုသူတွေအနေနဲ့နှစ်စင်မိုးရသည့်ရောက်တိုင်းရေကြီးရေရှမ်းမှုပြဿနာကိုအမြဲလိုလိုရင်းဆိုင်နေကြရပါတယ်။အဲ့ဒီအတွက်တာဝန်မျိုးနယ်မှာရှိတဲ့သက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့အဆိုပါလမ်းအတွင်းရှိအမြဲလိုလိုပိတ်ဆို့နေတဲ့ရေနှုတ်မြောင်းများအတွင်းမှာနှုံးနဲ့အမှိုက်များအားဆေးရုံရှင်းလင်းပေးစေခြင်းနဲ့အပြင်ပေါ့ချ်ကာဗတ်နေရာများအားမြောင်းနေရာမြင့်ခြင်းလုပ်ငန်းများဆောင်ရွ
ဒီမှာလေးရေသူပြောထားတာကတော့ဒီသူတို့လမ်းထဲမှာရှိတဲ့ရှင်မြောင်းနေရာဆိုလို့ရှိရင်ရေကြီးစိမှုမရှိဘဲအမြဲလိုလိုပိတ်ဆို့နေတတ်တယ်တဲ့ဒါကြောင့်မလို့သူတို့လမ်းသူလမ်းသားတွေအနေနဲ့ကတော့နေ့စဉ်နဲ့တိုင်းဆိုသူတို့မိုးရွာသည့်ရောက်တဲ့အခါတိုင်းမှာသူတို့ကဒီရေကြီးရေရှမ်းမှုပြဿနာတွေကိုသူတို့အမြဲလိုလိုရင်ဆိုင်ကြုံတွေ့နေရတယ်ပေါ့နော်ဒါကြောင့်မလို့တာဝန်မျိုးနယ်မှာနေထိုင်
ကိုကိမွေသွားနိုင်မယ်ဆိုတဲ့အကြောင်းကိုသူကသက်ဆိုင်ရာတာဝန်ရှိသူတွေသိရှိအောင်ဆိုပြီးတော့အမားတို့ရှင်ရကောင်းတဆင့်ပေးပို့လာရပဲဖြစ်ပါတယ်ညီမလေး။ဟုတ်ကဲ့ပါရှင်။ဒါဆိုလို့ရှင်နောက်ထပ်ရင်ဝင်စားတစ်စောင်ကတော့ညီမလေးတန်နေပြီးတော့ဆက်လက်ဖတ်ကြားပြီးတော့မှာဖြစ်ပါတယ်။ညီမစီမရှိတဲ့ဒုတိယရင်ဝင်စားကတော့တိုတဲမြို့နယ်နေပြည်သူတို့ကပေးပို့ထားပဲဖြစ်ပါတယ်။ကျွန်တော
Samanizong. Say the Yoko Mashi, Totala Mogazi Zainugaro, Ludongo Bisi Yonsan, Shinazi Yonsan, Ate Zainuga. Tutanga Shirobi, Plafang Mozoga, Ziontani de Dreza. Landala Lamia, Shimadai Mi Antola Niazong. The Santa when she do Yama, teachers are busy Redzang would do up your Tata Bepibare. Okay, what is our road? Say the Yoko Mashi, Totala Mogazi Zainia Solution, the Tutanga Uwanbo, Plafang Mozobi, Ziontania, Bulonizare. A local phone needs to be on Sunday Cazaro, Landola Larry Siwe Durega, Shimatamia Lomination de Mio Dola Niabare, Erasamlo, Yanni Lani, Mapian Lutta Santa Town, she threw in it, teachers on a busy red sango to a pizza harbor pibare. Okay, what? Massima Shi, not taking with Agule Pabiabi Bound. A Massima Shi, not taking with our sangaro. She be damn unit, and Messia Guema, Tony Niso do what people are up to barre. To be your tangaro, Tamara went into Upibido, Nissing your tassi be young de barre. Shataga, Manabansha nine, Nasay to Zine, Yanny Bang don't nine, Nasay to Zibe Shiro, Yanny Bang Yatango, Lena I great tea, Pianle Piswebi, Nana Bang Nasi, Yanny Bang Nasi, Piswebi, Sajin at Tango Shimpuna, Babe Shapari Mali. Okay. Tagaro, the Shapi Damuni, and Meshiagaga, Tony Niso, do a people arabono. To Biotagaro, do a Nizay mono, the Yatasi Biro, Jontania, went into Pipare. Nina, Baricake, she lesser, to our young winner to Upidesuro, young Jaya, young Saint Jamono, young Saint Jaya solution, Yaneva, Lina in Abema, young Sine Cajaro, Chatao Wono, Diga Ago Rio to a Dola needed to Pitavono, Chatan and Nilula Matiba. Tito Mio Pide Cajaro, a good solution, Yataga, eat a new Mavono, the Sibe Pisabido, Pisabide Chayale, Menation I Nase, the chain, Pilushin, Yanay, don't I Nase the chain, the chain mono. အဲ့လိုနှစ်ချိန်ပဲပြေးဆွဲပြီးတဲ့အခါကျတော့သူ့အနေနဲ့ကအစင်မပြေဖြစ်နေရဘူးသူ့အတွက်အခက်အခဲဖြစ်နေရဒါကြောင့်မလို့သူကသက်ဆိုင်ရာတာဝန်ရှိသူတွေကိုဘယ်လိုတောင်းဆိုထားလဲဆိုလို့ရှိရင်ထားအောင်ပေါ့နော်တနေ့ကိုဒီမနက်ပိုင်းမှာနှစ်ချိန်ညနေပိုင်းမှာနှစ်ချိန်ပြေးဆွဲပြီးပါနောက်ပြီးတော့တဲ့ဒီညနေ၄နာရီခွဲအထိကိုပြန်လည်ပြီးတော့ပြေးဆွဲပြီးစီခြင်းတဲ့အကြောင်းကိုသူက
ဒီတာဝန်ရှိသူတွေအနေနဲ့သိရှိအောင်ဆိုပြီးတော့ညီမတို့ရှင်းရကုန်ကနေပြီးတော့ဖိဖို့လာရပဲဖြစ်ပါတယ်ညီမလေးရင်မဆီမရှင်းအောင်ဆုံးရင်ဖွင့်စားကတော့ထန်းတမေမျိုးနဲ့စကလေးကျွာအုပ်စုနဲ့ပြည်သူတို့ကပြဖို့ထားရပဲဖြစ်ပါတယ်ရှန်ကုန်မြောက်ပိုင်းခိုင်ထန်းတမေမျိုးနဲ့စကလေးကျွာအုပ်စုအောက်တွင်တည်ရှိတဲ့အိလေးလုံးကျွာနဲ့ဇပုံးကလေးကျွာတို့ကိုဆက်သွယ်ထားတဲ့မိသားလမ်းဟာအိ
ဟုတ်ကဲ့ဒီစာကတော့ဒီမေတာလန်ကိုကိုကိုရဲ့လမ်းအဖြစ်အစင်းပြတင်စာပေးစီလို့ကြောင့်ကိုပြောကြားထားရပဲဖြစ်ပါတယ်။ဟုတ်ကဲ့ဒီစာမှာဆိုလို့ရှိရင်ထားမယ်မျိုးနဲ့စကလေးကျွာအုပ်ဆောင်မှာတည်ရှိတဲ့အင်္ဂလိပ်လုံးကျွာနဲ့ဂျပန်ကလေးကျွာတို့ကိုဆက်သွယ်ထားတဲ့မေတာလန်ဟာဆိုလို့ရှိရင်ဒီအင်္ဂလိပ်လုံးကျွာနဲ့ဂျပန်ကလေးကျွာနေပြီးတဲ့အဓိကအားထားကတော့လာလျက်ရှိတဲ
ဒီစီစဉ်မှာပါဝင်ပြီးတော့ရင်းဝေးကျင်းသူတွေအနေနဲ့ကဘယ်လိုဆက်သွယ်ပြီးပေးပို့ရမယ်ဆိုတာကိုလည်းညီမလေးကဆက်ပြီးတော့ပြောပြပေးလိုက်ပါအောင်နော်။ မောင်စီစဉ်မှာပါဝင်နိုင်မှုအတွက်ရွှေငွေမေးလေးစာဖြစ်တဲ့ရွှေငွေ2021@gmail.com နဲ့ဖေဖော်ဖုန်းနံပါတ်ဖြစ်တဲ့3939956956တို့ကိုဆက်သွယ်ပြီးတော့ info နိုင်ပါရဲ့ရှင်။ဒါဆိုလို့ရှိရင်မိဘပြည်သူများအနေနဲ့ကျမတို့ရဲ့ပြည်သူ့တံပြန်ကြားခြင်းစီစဉ်မှာပါဝင်မေးချဖို့ဖိတ်ခေါ်အပ်ပါရဲ့ရှင်။